Papa Pipu, Dopweda, Paduka Tapo Kalasia, Motikabamu, Tabo de Gay, Meta Sigabatinella, the Nee, Kenyas Locklaw, Tarlock Lelassi de Pap, Paduka Nazi Wepe, Quelly Look, and Yas Locklaw, Radio Veritas Asia, Career Service, Facebook, Apoko Nila, Mopaduna Tapo Koga, Glepweda, Tao So Clay, Tatu Pitanya Kogani, the Gay, the Nee, Pokadoka Nata Goli, Tata Kugosa, Dota Quanti Sukamo Nakoda, Nazago, Tarlock Lelassi. Tani we are lucky, Papa, that's it, that day long, kapo tweet away, Nila. Lucky old Pemuna Jaffa, Dito so to Pisa, we die. Christmas, Tata, we poker, Pina Lotan Balofa.ဒါပွဲတော့တိစကောခလတ်သေသမောတိကပါမူထဘုတ်တကိမေတ္တာဆေဘသိနေလားလက်တနီကပကပါဒုကနာတကောလိတ္တသခုကဆောလိမာသေအစရုတ္တဆေဘုတ္တပတိလက်တစီနွေအပုနေလားလေယေရှုခရတ်တူအတိစောဒဝေယဖောခွာစောအဗရာဟာဖောခွာတဖာလားစောအဗရာဟာထောက်ဖို့စောဣဇေဒါဆိုရစေထောက်ဖို့ဆောယူတာဒါအတော့ပဝဲဒါဆောယူတာထောက်ဖို့ဆောဧပရဒါဆောစရလလဲနော်တမလောဒါဆောပရေထောက်ဖို့ဆောဆောခိစရဒါဆောခိစရထောက်ဖို့ဆောဧရဒါဆောဧရထောက်ဖို့ဆောဧမီနဒါဒါဆောဧမီနဒါထောက်ဖို့ဆောနာရောဒါဆောနာရောထောက်ဖို့ဆောဆာလမုန်ဒါဆောဆာလမုန်ထောက်ဖို့ဆဘောအာ
လဲ့နာရာခနောဒေါဆောဘေထဖိုဆောဘေလဲ့နာရူတနောဒေါဆောဘေထဖိုဆောခိရှေဒေါဆောခိရှေထဖိုဆောပါဒဝီလောဒေါဆောပါဒဝီထဖိုဆောရှလမုံလဲ့ဥရိယအမလောဒေါဆောရှလမုံဒေါဆောရှလမုံထဖိုဆောရခဘာဒေါဆောရခဘာထဖိုဆောအဘိယဒေါဆောအဘိယထဖိုဆောအာစာဒေါဆောအာစာထဖိုဆောယေဟိုရှဖာဒေါဆောယေဟိုရှဖာထဖိုဆောယေဟိုရာဒေါဆောယေဟိုရာထဖိုဆောဥစီယာဒေါဆောဥစီယာထဖိုဆောယောသာဒေါဆောယောသာထဖိုဆောအခာဒေါဆောအခာထဖိုဆောခိစကိယာဒေါဆောခိစကိယာထဖိုဆောမနာရှာဒေါဆောမနာရှာထဖိုဆောအမောဒေါဆောအမောထဖိုဆောယုရှိယာဒေါဆောယုရှိယာဖဲတဆောကွေစုဘာဘလောခာနေထဖိုဆောယိကာနီယာဒေါအတော့ပွေလောဒေါလက်တဆောကွေစုဘာဘလောအလောက်ခိနေဆောခိကာနီယာထဖိုဆောရှလတီအေလာဒေါဆောရှလတီအေလာထဖိုဆောစရူဘာပေလာဒေါဆောစရူဘာပေလာထဖိုသောအဘိဟုဒေါသဘိဟုထောက်ဖို့သောဧလျာခိဒေါသဧလျာကိထောက်ဖို့သောအာသာဒေါသအာသာထောက်ဖို့သောသဒုဒေါသသဒုထောက်ဖို့သောအာခိဒေါသအာခိထောက်ဖို့သောဧလျူဒေါသဧလျူထောက်ဖို့သောအလဧသာသောအလဧသာထောက်ဖို့သောမာသာဒေါသမာသာထောက်ဖို့သောယကုဒေါဆယကိုထောက်ဖို့ဆယောသားနမရိယဝါနမရိလေအစိစနေယေရှုလေတကောဝဲလေခရီလောမာသာတိနေတော်လေဆာအဗရာဟဒူလောလေစောဒဝေအစုခဲလေအိုဝဲတစီလူစုဒါလေစောဒဝေအစုနေဒါလေစောဒဝေနေဒူလောလေစောဒူလောလေတဆောကွေစုဘာဘလုန်နေအိုဝဲတစီလူစုဒါလေတဆောကွေစုဘာဘလုန်ဒူလောလေဒူလာလက်ခရီနေအိုဝဲတစီလွိဆိုလောတိုင်မေခရကဆတတာခုကဆောလောတိတကောပွားဒုကနာတာဖို့တဲ့တနီအရကတကွတိဆုကမောနော်ခေါ်တော့နော်သားကအစစ်ကတဟက်တိုကတော့ပွားလေးရဟုလက်တနီအရကပကဒုကနာတကောပတတိတုလလကေပတာအေအတရတက်လက်နေလားတိတကောပွားဒုကနာတာဖို့တဲ့ပွားကုသေးတကစီဝဲတကလူဘုတခုထိနေကေတာကေကောတမီဤအတဘအကမတိပါနေတော့ကပဟုတင်ညာဆုပါတမာတာဤဟဲ့အိုထော်ဝဲအကရတိဒီလက်နေလားဘမနူလက်ပွဲတိတပါအာဒတတတုလလကေပတကဆာတော့တာကေကောအိုထဝဒနဲ့လေတိုက်တဲ့တဖာမေလက်တသုစီတစီအိုဝဲလက်ပသူကိတလက်ဘူဟုတ်နေလားဘွာလက်အလောကတိတော့တသုစီတစီတို့ဝဲတဲ့တဖာမေလက်အိုမူဝဲလက်တပမာတာဘူနေလားတမေလက်တသုစီတစီတို့ဝဲတမေပါတဘလော့တခေါရာယမေဝဲမတတ်တကလည်းနိဥတိကွကေဝဲလက်အဒီတကောတဲ့တဖာအိုနေလားကဆခရအနောက်ကဆတန်လည်းဒီကွဝဲအပလက်ဘော့တော့စီပါဝဲသူစုကမောရလည်းမတတ်တကလည်းနိလားဘွာလက်အလူခုကွထိတင်ညာတတဲ့တဖာဤပဖလားထဝဲပဝဲကောကစာထလပို့ဖလက်ထော့တော့ဒူလရဲနီရကတော့တကတိုတဘောလဲသစ်တပမာတတဲ့သစ်တပမာတိုက်တကြီးကောမနီပနာဟုပါဝဲအဘောအိုဝဲလူကြီးရသက်စစ်တဲ့နေလာနေဘွာခုတိတညာတပဖလားထော့ဝဲတဲ့နေလာအဒိုစီလော်လက်တဖောက်ခွနဲ့တကြီးဂလော့တဲ့သေးဝဲတဲ့နေလာနှနော့စီဒီဝဲနှစ်တပဖော့တဲ့နေတကြီးကပတိုးပတီသေးဝဲနာနေလာနှကတဲ့ကတော့အာတလွက်ကဲဆုံလောအိုဘွေဘွေနှစ်တပသေးတကြီးတကတိုဒီဤတဲ့တဖနေလာဖို့တာဖို့လဲအမီမီဝဲဖရက်ဒီတကအဝဲဖို့သအစကတော်ဘဒူလက်ခေါ်နေရကတော်မိမဝဲတတမေမြခါပတ္တတော့ခါအော်တော့ပတ္တစီအောင်လဲနိုနိုအခုသုကမဝဲတကတူဖို့တဖလဲနိုနိုနေသုကမကေဝဲလဲအမီနေလားလက်ပတောင်မူပူတလက်တိပတိဆိုတူပါခော့ပါဝဲတိတဖာအိုတိခါလဲပတာပူတော့ပတိနော့ပါပတာပိနော့တနေ့ဝဲညညော့ပါနေလားအခုဖဲပတုပသောဝဲဖို့သတဖာစကတော်တက်စီကတူဖို့လဲတပမတ်တကင်းနေတပသူအော်အာအာတကင်းနေအကတဝဲတနေလားတကတိုလဲပစီပါတဲပါအဝဲသိတဖာဘဒူလဲတို့ထထထတစီသေအိုတိခလဲအဝဲသိအသူကိသလဲပူနေလားတကတိုလဲအငေဝဲတကတိုစီပတရဝဲသိတကတိုလဲဟိသသထဝဲသိတဖာကပစီကတိုနေအာအာနေလားဒီဘကညာတကဒတကအတစီဆိုတက်ဆိုတတိတော်လောသားတို့တကားတကအတတုလောစေကောတတိတော်လောသားပါနေမေဝဲတနေလားဘကညာတကအတကဆာတပတုတပတသေတုလောလောကေအတ
ติตินิบะละตัมมาตาปูดอปวากะตะกาตะติตุลอลาตะละอะตะกะสะตัมมาตาปูตริโตลวะตะบะดอลอซอเวดะนิลอดิละตะเกกอติตะภะอภอคูดิเตหุนิเกเกลละตะตุกะละปูเสกะนิเวอะกอปะกะปะกวะหุทุถะเวตัมมาตะยะมินิลอละตะยะมิยะกลามนุตมิละนะกอกอเคอากะติเวละดอมนุตมิญ่ออากะติเวละนิกวะติสุกมุมากิออตะกิปาถะอปตะติตะภะตะกิဖဲမာထော်အော်တော့အပတော်လဲအကော့ခဲကတွေ့ဝဲနေပါထော်အော်လဲအပတော်တွေ့ဝီမာကေတပတော်ဝီတပတော်နေတကီတမကလူရဲ့မီဤမေဝဲနော့ခိုးမို့ပွားပတသိညာနာပပတကမပတသာကလဲတဆုကမို့တေတဖတော့ပတကိစောတသူတိကေဂောတေတဖလဲအော်တော့ပွဲတေတဖနေလောတိတကောပွားဒုကနာတဖို့တေတီအဆုကတွေ့ပွဲတေတဖအာဒတပသိစညာတေဝဲပွားကညာနော့ခိုးမို့ပွားနေလောအခိုအာဒတပကတူလော်လော်ကေတကဆာရောနော့ခိုးမပွားတခိတလနိကဲထော်ဝဲတရိကောအတုကတတမီနေလားဘွယ်လဲအခုဆာယပလာသာပေါ်ညာကတိသရတတဖအစီဝဲနော့ခိုးအတခိတလာမေဝဲတတမီလဲဘွယ်ကညာအာဒီအာကပလူပပွေဝဲတတမီနိမေဝဲတခော့တခအကန့်တဝဲတမီနေလားကတိသရလဲအသေးကွယ်ကာကုဆာဘွယ်တတဖအစီဝဲတနော်နော်လဲနော့ခိုးအကေရောတပလောပဆာဝဲတတဖဖဲကွယ်ကာကေအဝဲစီအကေရောအဖိပိဝီယခတပတုပတာစေကောဆော့တလဲကွေသနိပပလာထဝဲဒနိလောဘွာလက်ကွာခိလာဝဲတိတဖအသေးအိုဝဲလက်တတုဖွေတာဖွေတော့တိရတိရတကောဝဲတော့ဘွာအာဂန်နိအဝဲဒတော့စုနလကေအတကဆတူလောဝောလောဝဲဒနိလောဘမနုလက်နိနော့ခိုးကေကောလက်ပတမာကေထောအီမတ်စုထောနိအတခိတလာတော့တပတုပတာဟုနိလောတတိတူလောလကေအတကဆလက်ခိတမီမေဝဲတလောပလောတော့တအိုစုခလေနိလောဘွာလက်နော့ခိုးကေခောပွေဝဲတော့တအိုစုခလေခလစကဝဲဒနေလားလက်တမီမစ်တမီတမီတအိုစုခလေလော်တူလောကဝဲဒနေလားအတူတတတဤသိစေတဆာတဤတေတဖာသိပတ်တူဝဲနော့ခိုးမို့ပွားနေဝဲဒီလက်နီကပသီကွာလောက်ကေပတနေလားတလက်တသီကွာလောက်ကေပတအမေတော်သိကနေဝဲကောအကန့်တို့ကတဲ့တမီနေမေဝဲသိအိုမူလက်တစခိစခိပလော့ပလော့ပုနေလားအိုမူလက်တစခိစခိပလော့ပလော့တော့တတူလောလောက်ကေပတမေဝဲတတပလေတမီနေလားခိမီတမီနေနတူလောဝဲနတတိတဘလက်အိုဒနာဖဲတဖိတမလောပုတပူလလာတကုဘကုတိပတပတုပထဝဒနေလားဖဲလခုခလက်တမပုတပူလလာမေကဆဲမဲပါတော့တကောတခဲမေပတုကဲခော့ကဲဝဲဟာမေလပို့ဘဝဲလဘွာလက်အသိနှင့်အဖျက်နှင့်ဘွာကလခပတုစီတာစီဝဲဟာပတပကစားပကပပလူပပွေဝဲတော့တတုဖွိတာဖွိတတဖအသိလောပလောဝဲအတတော့ပတမတိတဖဤနေလားတိတကောပွန်ဒုကနာတဖို့တဲ့သဲမီတမီနေမေဝဲပတုလော်လော်ကေပတကမနေဟာပကကွာစုကမို့တကောပွဲနေလားတလဲပွားကညာအတောက်မူနေအိုဝဲတော့တရိစဘာစနေလားပဝဲကောကပမကမဝဲတနေလားယွာတိလောပလောတိဝဲထုဖိုလိဖိုတော့တမီလာတေတဖလက်တပထွဲခုဝဲတော့တသိမကမတဘနေလားဘာစာမေမေပွားကညာတေတဖလက်တဘကွာဆဲမဲအကလือအကလือတမာတာအကလือကလือပူဘာအိုမူမာလိုကေဝဲတနေလားတလဲတမကမတနေမေဝဲတသိညာတော့တလဲပတော်နေပါဝဲတမီနေလားတတတော့ဘွားဒုက္ခနာတဖို့ကောကဘာတကွဲမှုလဲကသက်လွာတာလဲတိမကမတာနေလားတတသိနာပတူလော့ကေတတော့တတစုတစုကပစားထော်အော်လဲဗာလဲပတပက္စအိုနေလားဒီတော့ကဲထောက်ဒီဘွားတို့တူခုပွဲတကာတော့တလက်လော်ကပအိုထော်ဝဲလဲပဝဲတကာကြီးအပူနေလားတလက်လော်တနေတလက်ပကရပလက်ကွေအော်တဖာပကပတိစုကွေဝဲတနေလားတိုက်တီတဖာညောဝဲတိကောဝဲတိနေလားဗာစားပကပတုစားခော့ပတာနေလားဗမေတစားထော်လက်တစစ်တော့ခက်ကနေဤပါနေပတတိတူဝဲစုတာမြတော်တိတနေဝဲ not developer နေလားလက်ပတော်မူပူတာမြတော်နေတို့ဝဲနေဒီတန်လက်ထော်လက်ထော်တို့ဝဲတော့တသူဖွိတာဖွိစစ်ကောတိဥထော်ဝဲတနေပါနေလားလက်တနွေရောတာတိတူလော်နေကေလောပတပက္ဆာတတဲ့တက်ကလေးဝီဝဲလီဟောပါဒုကနာတဖို့ကောကအိုမူတိတူလော်လော်ကေပတပက္ဆာကတိဥထော်ဝဲလက်တကားကြီးတကားကြီးအတော်မူပူနေတကေI'm not afraid to die.
ဘခလတကွာစကမုထပခုပနာတဖာတက်ဆောလောဆဒတာပါပါဖရန်စစ်အတက်ဆောလေဟေပွန်နေမိတာမနီလေတနညာယကတဲ့ဒေါ်ဒူတင်ညာဘတိလေဘခါဒေါ်လေကလဝါကလေပတေဝဲလေ A culture of solidarity တဆက်တလာလေအမီတတမီခေါ်တော့တခုတဖို့နီလောပတေလေတဟေမဆတာတမဆပစုတမနီမီအခေါပညောတိလေအခေါပညောမီဝဲတာတမဆကွဲမှုပွားလေအဟက်တီစုပို့တကနီလောအခေါပညောနီမီစေကောလေပကပတကူလောပတစုပွားလေအဖုနေပွားပွားလေအဂိဆာနေပွားဒေါ်ဟိခဘစီစူပွာလလဘပတမဆတ်တဖာအိုလေပတရီတဒွအဘလူအဖိုလေတိုဒေါ်တပလီတပူပါဘာသာလေတဲ့တတကညောတော့တသိညာနာပဒေါ်ဖကဘမာလေတဆောလတာတဲ့တကွေပူဒီတုကဆိုင်ရှုခရီသေအပလေအဘောခေါနီလောတဟိစူတမဆနေမေဝဒတမတ်ကိုတာဘူးတီတော့ပွာလအဖော့တေတဖာအစုတ်တသူထော့တမဘူးမတိပတာတော့အဝဲတိလေတခုတဖို့တတတဖလခေါနေတကေဘပတဲဝလာလဟခွေတတတဖလခေါ်တော့တခုတဖို့နေပွတ်အေဒေါနာဟူပွတ်အေဒေါမခွေဒါအာအဘဘဆလပကောမေတကတူလလူတူပွေတူလတဟိစူတမဆနေမေဝဒတပပနောတော့တူလဝဒတလတတော်တလိုတမတခုဒေါ်မူလာတာတော့ခုကလေတပူခေါ်တော့စကဝါစုတတပလေအပူနေလားလက်ပကတိညာရတော့ထိရွာကောပွားဖော့ဖို့တိတဖာနေမိဝဲတာသူရလည်းပူခေါ်နေလားမိဝဲတာပွားလည်းအဒူနေဝက်ကလေးနေလားအဝတ်တဲ့အတောင်မူပတော်ရိုးရိုးတိတဖာနေဒုတိလကေပွားပတလည်းပတအဲ့လို့တဲ့ပတတော့တပကဖော့ပတတိတဖာနေလားပွားဖော့ဖို့တိတဖာနေသူစုနဲ့ကလေးပွားလည်းပကလေးခေါ်ဖို့ပါရွာအတက်အဲ့တော့ရွာအတက်အပူတော့ပွားဒေါ်ရွာအတက်တက်ညောဒီပါတကားအတူလကခုကရပွားတော့မေပါလပနအော်သေးလလအပွေတကနီလောဆုမညာတတိနေမေဝဒတလဲတကုခုမာတကုခုတပပတဲဝဲပကပအိုတော့တတ်ဆက်တလာလတတိလိုမာတကုတတော့ဥဆုတပုခောလတဲတကွီလတကမအာထောတတ်ဆက်တလာလကတုလိုတတကားတော့တကားတော့တရေပကပမာစာထောလတခုကရတော့ပကဲပွားကညောအတက်ခွဲတရသေးတဖာနေလောတလဲတကုမာခုတထဲကစနေဒလတပွဲပါတမခုပခုတနေတမိထဲလဲဘဟိအောဘွားကိုတလူဟူတတဒေဒေါ်လပွေနေတမိပါတော့မိတတခါလဲကဘသို့လိုမာလိုဒီတို့ပကဆတ်ထလပခခိခခလကလောကတော့မဆတ်ကိုတာတော့ဝဲတိဒူးလကနိကေတအုံမူလာကရပါတဖာနေလောပကတဲလဲခေါမြောမြွေတာပကမလောစကတဖောတရလဲပဖဖို့တိတဖာကလနိမိဝဲတာပကဘဟိဝဲတိတမဆွေဒီတို့ကဆတ်ထလဲအခခိခခတိရကောနေလောဒေါ်လခိတတိနေမေဝဒတတရစတဟိလပစုတမစဒေါ်တဖိတကိုမတ်ကိုတာဟုတော့တန်နေမေဝဒတဟိခတော့တရစဒေါ်တေပွာဖော့ဖို့တိတဖာအကောနီလောဘဝဒကိုကတဲ့ခဲခဲဘကိုပတုထော်လပတခွဲတရအကောလောပါစလေပွာကအဝလောစတတာလေပွာဖော့ဖို့ကောနီဘကိုပတုထော်ကပွေဘလောလေဒေါ်ပသမေကောတဘလောဘလောလေပခေထော်ပကလူလေပွာလေအကလူတော့တိတဖာပွာလေအစီတိတဖာအကောနီပတဲကိုပစုထော်ကတဘလောဘလောစစ်ကွာဒါရေဒိုဝဒါလေပတအိုဖိုဂရက်ဆစ်စတေကောကွဲမှုဝဲပွားဖို့ပုတိတဖတော့ကမတို့ထောအထောတတော်တလိုတမချခုတဖနေလောတိုင်မစ်စကိုပွားလအမတလိုတတခုဆော့အောတိတဖကခုကရတလအဝဲတိထိတော့နဟုဝဲမုံစတညာဤတော့ခေတမလိုစုမညာလောပွားကမတတခုကဆော့အောတဖတော့လောတအဖို့တပိတမကတို့ထောလဲထောဝဲအောနေလောပပတဲဝဲတလတိုင်မစ်တရိဒုကတခါလဲပပတဲဝဲတလတိုင်မီတိုင်မီတာရေဒိုတခါလေရတက်ထော်လေရတပူဒေါ်ရဲ့တော့တက်ပါဘွာမာတပူတပါအခုနတဖာလက်ကကွတ်တီစကမှုတော့ပက်တီနော်ဖာတဆကတော့တောက်တာခဲနေဖာနေလို့ဘွာကိုကလည်းပို့တော့တတ်တာရွာကိုကလည်းပို့တော့တတ်တာဒူးတတ်တာစုတတ်တာအိုတော့တတ်တူလို့ကွဲမှုဘွာကလောပတာကရကရူပူလောဟီပူဒေါ်လပတာဥဖို့ Grocery Street တကရဂရုဘူတဖာနေလို့ဘလမတတခုဆော့တိတဖာနေပပတဲဝဲတာတလလပို့ဖို့အလော့တိတဖာသူမီတူကက်ထော်အလဟိုတယ်ဒေါ်မနီကလုစီအကောနေလေပတာဥဖို့ဂရအကောအဘလူဖို့အူတမ်နေလေပကပကွာတိစကမူတလပပဖို့တိတဖာအကောနေလို့လော့ကလေတောက်တဆုလောမဝဲတိတဖာဘွားတိတဖာနေပကပဒူကဖော့တကေတောက်မူဒေါ်ဂူကလစ်မာဆာအဝဲတိလေပတာဥဖို့ Grocery Street အတဖီတမအပူနေတကေတခဲလပမာနေကပမိဝဲလတခုတပ်ဖို့တတတဖလခေါ်နေလို့အခုပပတဲရဒီခေါ်တီတို့ A culture of solidarity တတ်စစ်တလာလည်းအမေတတမီခေါ်တော့တခုတပ်ဖို့နေပကပမာတို့ထောအထောလိမ္မစတဲ့နေညာရင်လို့
ဟိုတော့ပွဲခက်လက်တည်တူစကမှုလာကေပတအမှုလပို့မှုခေပို့မှုမေတ္တာစတက်လာဒီလက်တကလလေမေတ္တာစတက်လာလအမလမှုလောဖမာဂဒိကဒတာဒေါမေစကိုတစတက်လာလအဥဒတတမီခေါ်တော့တခုတပွန်ညာတီတကောလဲအိုခေါ်ဒုကနာဝဲခညာစကောကလအတရလောကလလာတိတဖာပစီဘလူဘသူကောကနေလားအာရဗီအေခညာစကောကလအတရလောကလလာတိတဖာပတိဒုကနာပါစီကောလဲအာရဗီအေဝက်ဘ်ဆိုက်စကောကရေ .rvasia.org ဖောက်ခိုမေကေ Radio Veritas Asia Career Service Facebook အဖောက်ခိုမေကေ RV စကော YouTube Channel ဖောက်ခိုဒါလဲ Instagram .twitter တိတဖာဖောက်ခိုဘာခာခညာစကောလောတရလောကလလာတိတဖာပဒုကနစေဝဲစစ်ကောနေလောတဝတူမာလောမောရွှေဆုခင်မတူကောကတကေတရလောကလလာလဲကညာကလောမေတာထဲဤလောမောပွားဒုကနတဖိုခဲလဲဗမှုဘာခုထောက်ဖို့တကေ